ma da tak ka khat de order line la di be yan khat de order line la se tak ka khat da oh be no la khat twa la cha bi la oh aku ma ro a thing khan na de area de pa ni da bo oh da tu ro da site twa de lan la ba tat le thing twa la ma ro ni la ba ni law shi ro 5 5 ni so we tha la di ni ya le ya ဟုတ်ပြီကတော့ကျွန်တော်ဒီဘက်ကမှာခါပိတ်လမ်းလက်ပြီးတော့ဟောအဲ့လိုလားခါပိတ်လိုက်ဒီကောင်ပိတ်ပြီလားခါပိတ်ပြီးတော့မှသူကပိတ်ဒီဘက်ကအချမ်းကဒီပင်လေးရတယ်ကြီးကဒီလမ်းထွက်ဖို့ဒီလမ်းကလူရတော့ပိတ်တယ်ဒီကမဟင်းရတော့အောက်ကြီးကတင်းကိုကျိုးကံဟုတ်အဲ့လိုလားတင်းကိုလမ်းပြီးလားဟုတ်ဒီနေ့နေကိုဒီနေ့ကနေပြီးပို့တာလေဒီနေ့ပိတ်ဒီနေ့ကနေပေါ်ဒီအုပ်စိုးကဒီနေ့က